အားလုံးပဲမင်္ဂလာပါဒီနေ့18/6 လ 2026မနေ့ညဒီနေ့ချိန်မှာဒီနေ့ချိန်ဒီနေ့ပတ်တိဒီ3ဒီ8ဒီ5ဒီ3ညနှစ်3နှစ်8နှစ်5နှစ်3ညဒီ8နဲ့နှစ်5မင်းအော်ပါဒီနေ့အတွက်ချိန်နဲ့ကီးနဲ့ပါအဆင်ပြေသလိုဒီတော့ရပါတယ်မိကတော့နှစ်ပတ်တီနဲ့နှစ်6ပေါ့နော်ကီးနဲ့မိပါတယ်ပေါ့နော်ဒီနေ့လည်းပေါက်ကြပါစေ channel လေးကို like and subscribe လုပ်ပြီးတော့ share ပေးကြပါဦးကျေးဇူးအများကြီးတင်ပါတယ်